ကျောင်းရဲ့သမိုင်းမှာကျွန်တော်တို့ပထမဦးဆုံးကျောင်းပြီးခွင့် graduate ဖြစ်တဲ့ဒီ batch first batch မှာပါဝင်ခွင့်ရခဲ့တဲ့အတွက်ကြောင့်မလို့ကျွန်တော်အရန်ကိုမမရဖြစ်ပါတယ်အကုန်လည်းယူပါတယ်အဲ့ဒီအချိန်တုန်းကကျောင်းအနေနဲ့လည်းအသက်ကျွန်တော်တို့နဲ့လည်းအတွေ့အကြုံအသက်ဖြစ်တဲ့အခါမှာကျွန်တော်တို့nervous ဖြစ်တာပေါ့နော်ကျွန်တော်တို့ကျောင်းတက်ရောက်ခဲ့တဲ့အချိန်မှာပေါ့နော် English language skill အနေနဲ့အရင်အားနည်းတဲ့ကျောင်းသားတွေခုထပ်စားရင်လည်းအများကြီးရှိခဲ့ပါတယ်ကျွန်တော်တို့ resource တွေလည်းနည်းပါတဲ့အချိန်လည်းဖြစ်တာပေါ့နော်ဒါပေမဲ့အခုခေတ်ကတော့အရင်ကမတူတော့ပါဘူးဒီ language skill ကိုတက်မြောက်လာနိုင်အောင်လို့လေ့လာလို့ရတဲ့ source တွေအများကြီးလည်းရှိတဲ့အတွက်ကြောင့်မလို့အဲ့ဒါကတော့ challenge အကြီးတက်တက်နေနဲ့မရှိတော့ဘူးဆိုတော့အဲ့ဒါအရင်အဆင်ပြေပါတယ်အခုခေတ်မှာတော့အရင်ကထပ်စားရင်ဒီ international school ဆိုတာရွေးချယ်စရာတွေကအများကြီးဖြစ်သွားပါပြီအရင်ကလို့မနေတော့ပါဘူးသို့တော့အရေးကြီးတဲ့အချက်ကဒီ quality ပေါ့နော် accreditation နောက်ပြီးတော့သူရဲ့ establishment အဲ့လိုမျိုးဟာတွေကြည့်တဲ့အခါမှာတော့ရှင်စရာကတော့နည်းသွားပါပြီဆိုတော့အစအရာဒီပညာရေးအထောက်ပံ့တွေမှာပြည့်စုံတဲ့ကျောင်းတစ်ကျောင်းကိုဖြစ်တယ်လို့ကျွန်တော်ယုံကြည်ရတဲ့အတွက်ကြောင့်မလို့ဒီမှာပဲထားဖို့ဆုံးဖြတ်ခဲ့ပါတယ်activity တွေလည်းတော်တော်လေးကိုစုံစုံနဲ့ပြန်မြင်ရပါတယ်ဟုတ်ကဲ့ art အပိုင်း sports ဘိုင်းစသဖြင့်ပေါ့နော်နောက်ပြီးတော့ field trip တွေပေါ့နှစ်စဉ်ကျောင်းကနေပြီးတော့ season ပေးတဲ့ဒီ foreign trip ပေါ့နော် trips abroad အဲ့လိုမျိုးနိုင်ငံခြားခရီးတွေအတူတူသွားတဲ့အခါမှာကျောင်းသားတွေဟာသူတို့အချင်းချင်းသူတို့ memory လေးတွေလည်း build up လုပ်ရတာပေါ့နော်ဒီကျောင်းတက်တဲ့ memory ကတော့တစ်သက်လုံးပါသွားတယ်အဲ့လိုမျိုး trip လေးတွေ season ပေးတာကိုကျွန်တော်သဘောကျပါတယ်ဒီ ISM ကျောင်းကသူ့ရဲ့ဖြတ်တန်းလာတဲ့နှစ်တွေများလာတဲ့သူ့ရဲ့ဒီကျောင်းသားတွေအပေါ်လိုအပ်ချက်တွေအားလုံးကိုသူတို့နားလည်ပြီးတော့ဖြည့်ဆည်းပေးနိုင်တယ်သက်တမ်းရင့်ကျက်ပြီးသားကျောင်းတစ်ကျောင်းလည်းဖြစ်တာနဲ့အညီပေါ့နော်အရေးသွေးရှိတဲ့ပညာရေးကိုဘယ်လိုပေးစွမ်းနိုင်လဲဆိုတာနားလည်ပြီးသားကျောင်းတစ်ကျောင်းဖြစ်တာမလို့ဒီ ISM ကျောင်းကိုconsider လုပ်ဖို့ကျွန်တော်ကအကြံပြုချင်ပါတယ်